အာကာသဘောကနေတောင်မြင်ရတဲ့ Great Barrier Reef တနာ၆တန်းကြီးကတဘာဝအံပွဲခုနှစ်ခုရဲကတစ်ခုဖြစ်ပါတယ်။ Australia နိုင်ငံရဲ့အရှေ့မြောက်ဘက်မှာမိုင်ပေါင်း1400ကျော်ရှည်လျားကျပြတ်နေတဲ့တနာ၆တန်းကြီးကသေးငယ်တဲ့တက်ရှိပေါင်းသန်းထောင်နဲ့ချီဆူဝေးနေရဖြစ်ပါတယ်။အဲ့ဒီမှာ Coral တနာကောင်အမျိုးပေါင်း600ကျော်နဲ့ငါးမျိုးစိတ်ပေါင်း1600ကျော်ရှိပါတယ်။တနာကြောက်တန်းပေါင်း 3,000 ကျော်နဲ့ကျွန်းလေးပေါင်း 900 လောက်စုနေတာဖြစ်လို့ Great Barrier Reef လို့ခေါ်ကြတာပါ။ရေနေတဲ့တဝါမျိုးစုံရှိလို့အန်နဝါဥယျာဉ်ကြီးလို့ဖြစ်နေတဲ့တနာကြောက်တန်းကြီးစီကိုလာကြတဲ့ကဘာလက်ခီးတွေကလည်းတစ်နှစ်တစ်နှစ်ကိုမနှဲလှပါဘူး။ခီးသွားလုပ်ငန်းကရရှိတဲ့ဝင်ငွေကနှစ်စဉ်ဒေါ်လာတန်ထောင်နဲ့ချီပြီးတော့ရှိပါတယ်။ကဘာကြီးပူနွေးလာမှုကြောင့်ရောရေဓုညဉ့်ညမ်းမှုကြောင့်မှတဖြည်းဖြည်းပျက်စီးနေတဲ့ Great Barrier Reef တနာကြောက်တန်းကြီးကိုအနဝဇီဝဗေဒပညာရှင်တွေကလည်းစူးစမ်းထိန်းသိမ်းနေကြပါတယ်။ Queensland ပြည်နယ်အရှေ့ဘက်ကမ်းရိုးတန်းနဲ့အပြိုင်တရှိရာ Great Barrier Reef တနာကြောက်တန်းကြီးစီလာကြတဲ့ကဘာလှည့်ခီးတွေကိုလည်းဒီနေရာဟာရင်းနေတဲ့တဝါတွေအတွက်ဘလောက်အရေးကြီးသလဲဆိုတာကိုနားလည်သဘောပေါက်အောင်စူးစမ်းရှင်းပြနေကြပါတယ်။By coming out on a tourist vessel such as this one, it's probably the only way a lot of these people are actually ever going to see တနာကြောက်တန်းတွေကိုလူအများကြီးကြည့်နိုင်ကြဘူးကခီးသွားတွေအတွက်အထူးလုပ်ပေးထားတဲ့ရင်းနှင်းမှာပဲဖြစ်မှာပါဒီကူလာကြည့်တဲ့သူတွေအနေနဲ့မမေ့နိုင်စရာတွေ့ကြုံတွေရသွားမဲ့တစ်ချိန်တည်းမှာတနာကြောက်တန်းတွေနဲ့ပတ်သက်တဲ့ဘူဒ္ဓတာတွေလည်းရသွားမယ်လို့မျှော်လင့်ပါတယ်ဒီမှာတက်ရှိတွေဘလို့ရှင်သန်နေကြတယ်လဲနောက်တစ်ခုနဲ့တစ်ခုဘလို့အပြန်လန်အကျိုးပြုနေတယ်လဲဆိုတာသူတို့နားလည်သွားလို့ရှင်ကာကွယ်ထင်းသိမ်းခြင်းနဲ့စိတ်တွေလည်းဖြစ်လာလိမ့်မယ်လို့မျှော်လင့်ပါတယ် Great Barrier Reef တနာကြောက်တန်းကြီးဟာလူသားတွေကိုလည်းအကျိုးပြုနေတာပါဥပမာတစ်ခုဆိုရင်ရေထဲမှာနေတဲ့အစိပ်ပြင်း Cone Shell ခရူမျိုးစီကနေပြီးတော့ Morphine လို့အနာသက်သာစေတဲ့ဆေးကိုသူ့ရဲ့အစိပ်ကနေထုတ်နိုင်ဖို့သိပ္ပံပညာရှင်တွေကစမ်းသပ်နေကြပါတယ် We have to be careful of course and so in collecting these we wear thick gloves usually ကိုင်တွေကိုသိပ်ကိုတည်ထားတာပေါ့လက်အိတ်အထူးကြီးတွေဝေးရတယ်။များသောအားဖြင့်စိုက်ပျိုးရေးသုံးလက်အိတ်တွေကိုသုံးရပါတယ်။နောက်ညက်အရှည်ကြီးလက်လိုပါတယ်။ပြီးရင်သူတို့ခတ်ထူထူပလတ်စတစ်ဘုံထဲမှာထည့်ထားရပါတယ်။ Great Barrier Reef တနာကြောက်တန်းကြီးကိုထိမ့်သိမ့်တဲ့နေရာမှာအဓိကစိန်ခေါ်မှုတစ်ခုကရေဓုညဉ့်ညမ်းမှုဖြစ်ပါတယ်။ငါးဖမ်းလုပ်ငန်းနဲ့မိုးရေတွေကြောင့်ပင်လယ်ထဲစီးဝင်လာနေတဲ့မြေစည်းလွှာတွေဟာတနာကြောက်တန်းတချို့ကိုပျက်စီးစေပါတယ်။နောက်စိန်ခေါ်မှုတစ်ခုကလည်း Crown of Thorns လို့ခေါ်တဲ့ကျယ်ငါးတစ်မျိုးပါ။အဲ့ဒီ crown of thorns တကောင်တွေကတစ်နှစ်တစ်နှစ်တနာကြောက်တန်းစတူယန်၃ပေပတ်လည်လောက်ကိုစားပစ်ပါတယ်ပြီးခဲ့တဲ့အနှစ်20ကျော်အတွင်း Indo-Pacific ဒေသမှာ crown of thorns ကျန်ငါးတွေကိုရှင်းပစ်နေပေမဲ့ကဘာကြီးပူနွေးလာတာနဲ့အမျှသူတို့ပို့ပြီးတော့ပွားနေကြပါတယ် and they haven't been there in numbers ဒီကောင်တွေရောက်လာတာသိမကြသေးပေမဲ့ with sunday ကျွန်းတဝိုက်မှာအင်မတန်အရေးကြီးတဲ့တနာကြောက်တချို့ပြုံးတိမဲ့အန္တရာယ်ကြာရောက်နေပါတယ်တက်ရှိပေါင်းတန်ပေါင်းများစွာမှီတီရှင်တန်နေတဲ့Great Barrier Reef တန်တာကြောက်တန်းကြီးနောက်နှစ်ပေါင်းများစွာတည်မြဲနေဖို့အတွက်အနဝါဇီဝဗေဒပညာရှင်တွေနဲ့ Australia အစိုးရကတော့တတ်နိုင်သမျှစူးစမ်းထိန်းသိမ်းနေကြပါတယ်ရှင်။